တကယ်ချင်းတော့အားလုံးပဲမင်္ဂလာပါ Animax Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဆက်ပေးမယ့် Anime ကတော့ Chainsaw Man Season 1ရဲ့ Episode 9ပဲဖြစ်ပါတယ် Himeno လည်းမရှိတော့တဲ့အခါမှာတော့သူတို့လည်း Dungeon နှလုံးကိုယူဖို့ကြိုးစားကြတယ်အဲ့မှာ Himeno ရဲ့တရက်လက်တစ်ခုက Dungeon ရင်ဘက်မှာရှိတဲ့လှောက်ဆက်ဂျူကိုဆွဲလိုက်တာကြောင့် Dungeon လည်းထလာပြီးနောက်ဆက်မိစားအဖြစ်ပြောင်းသွားကသူရှိမှရှိတဲ့ကောင်မလေးနဲ့ Dante Fay ကိုတိုက်ခိုက်ဖို့ပြင်တယ်ဒါမိတ်ဆာနဲ့ဒန်ဂျီလည်းဆက်တင်တိုက်ခိုက်ကြပြီအဲ့လိုတိုက်ခိုက်နေတော့မှဒါမိတ်ဆာရဲ့လူတွေကတနက်တွေနဲ့ထက်ရောက်လာပြီးဒန်ဂျီရဲ့လက်နက်နှလုံးကိုတနက်နဲ့ပြစ်ဖို့ပြောတယ်သူတို့တွေကလည်းဒန်ဂျီကိုတနက်နဲ့ပြစ်ဖို့ပြင်နေတော့ဒန်ဂျီကလူနဲ့ပြစ်တိုက်လိုက်တယ်ပြီးတော့ဒန်ဂျီကဒါမိတ်ဆာရဲ့လူတယောက်ကိုဖမ်းလိုက်ပြီးလှောင်းနဲ့ထောက်လိုက်ကဒါမိတ်ဆာကိုမလုပ်ဖို့ပြောတယ်ဒါမိတ်ဆာကတော့မရက်ဘဲနဲ့ဒန်ဂျီရောသူ့လူကိုပါပိုင်းလိုက်တယ်အဲ့မှာဒန်ဂျီလည်းခပြက်သွားပြီးဒါမိတ်ဆာကသူ့လူတယောက်ကိုဒန်ဂျီကိုကားထဲထည့်ဖို့ပြောရင်သူလည်းလူဖြစ်ပြန်ပြောင်းသွားတယ်။တစ်ဖက်မှာလည်းတိုကျိုမှာရှိတဲ့မိဆာနှိမ့်နေတဲ့ဖွဲ့ဝင်တွေအလုံးဟာလူကြံခံခဲ့ရပြီးမာကီမာကတော့သူမကိုလူကြံတဲ့သူတွေကိုပြန်တက်ကဂျရာတဲ့ကနေထွက်လာခဲ့တယ်။အဲ့ချိန်မှာမာကီမာကိုစောင့်နေတဲ့ကျိုတိုကလူနှစ်ယောက်ကတိုကျိုမှာဖြစ်ပျက်နေတဲ့အခြေအနေကိုပြောပြပြီးမာကီမာကိုတိုကျိုကိုအခုလွတ်ဖို့လိုလားလို့မေးတယ်။မာကီမာကသူမကိုစောင့်နေတဲ့လူနှစ်ယောက်ကိုထောင်တန်းတသက်သက်ကျွန်းကျနေတဲ့လူယောက်30နဲ့အမြင့်တနေရာမှာရှိတဲ့ဖျားเจ้าတစ်ခုကိုငှားခိုင်းလိုက်တယ်။အဲ့နောက်မှာတော့သွေးတွေပေးနေတဲ့သူမဝတ်စားကိုလဲပြီးတင်ရောက်လာတဲ့ထောင်သားတွေကိုအုံချကတိုကျိုမှာရှိတဲ့လူကြိုက်တဲ့သမားတွေကိုတယောက်ချင်းစီနာမည်ခေါ်ပြီးတတ်နိုင်ခဲ့တယ်ချစ်တဲ့မြတ်ထောင်သားတွေအားလုံးကိုအသုံးပြုပြီးတဲ့နောက်မှာတော့မာကီမာလည်းချိုတိုမှာလှုပ်ရှားကုန်သားဖြစ်တာကြောင့်ချိုခိယိုကိုပြန်ဖို့လုပ်တယ်။တစ်ဖက်မှာလည်းသူတို့လူတွေအကုန်လုံးတိတ်သွားခဲ့လို့ထိတ်လန့်နေတဲ့ဓာမိတ်ဆာနဲ့ကောင်မလေးစီကိုကွန်ပဏီကရောက်လာပြီးဆက်နေတိုက်ခိုက်တယ်။ကောင်မလေးကမွေမိတ်ဆာကိုလွတ်ပြီးဓာမိတ်ဆာကတနက်နဲ့ပြစ်ပြီးမဲ့ကွန်ပဏီကအားလုံးကိုရှောင်ကဓာမိတ်ဆာရဲ့လက်ကိုဖျက်လိုက်ပြီးသူ့တနက်ကိုကင်ကဓာမိတ်ဆာကိုပြစ်လိုက်တယ်။ကောင်မလေးကကွန်ပဏီကိုတနက်နဲ့ပြန်ပြစ်ပြီးမဲ့ကွန်ပဏီကရှောင်ပြီးဒန်ဂျီရဲ့ခနာကိုနဲ့အကာအကွယ်ယူလိုက်တယ်။သူတို့လည်းဒန်ဂျီရဲ့နှလုံးကိုတန်ရမရစေချင်တာကြောင့်ကားပေါ်တက်ပြေးပြီးကွန်ပဏီကတော့ကားကိုလိုက်ပြစ်နေခဲ့တယ်ပြီးတော့သူမကဒန်စီရဲ့ခနာကိုကိုကိုင်ကသူမလောက်ရက်တွေအတွက်တောင်းပန်လိုက်တယ်ပြီးတော့သူမအရန်ကြောက်နေတာကြောင့်ဟီမနိုနဲ့တွေ့ရင်ဒီလောက်ကထွက်ဖို့ပြင်လိုက်တယ်တစ်ဖက်မှာလည်းတိုကျိုကိုရောက်လာတဲ့မာကီမာကိုမာတိုခါကအချိန်နဲ့ပတ်သက်ပြီးစီရင်ခံတင်ပြကသူ့ရဲ့လှုပ်ထွက်စာကိုပေးလိုက်တယ်ပြီးတော့မာတိုခါကမာကီမာကိုအခုလိုဖြစ်လာမာတွေကိုကြိုသိနေရလားမေးတော့မာကီမာကတာမန်အရသားတရက်ကိုဘာမှမပြောနိုင်ဘူးဟုပြောပြီးထွက်သွားခဲ့ကအပီဆိုဒ်9လည်းအဲ့နေရာမှာပဲပြီးဆုံးသွားခဲ့တယ်အဆုံးထိရှိပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးမကျေးဇူးတင်ရှိပါတယ်